မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေနေထွေးစွာပြန်လည်ကြိုဆိုလိုက်ပါတယ်ချစ်ပရိသတ်ကြီးရဲ့တပင်ပရိသတ်တွေရဲ့အချစ်တော်မင်းသားစွမ်းစာနေကတော့တပင်ပညာဘက်မှာရောအသေးဥဆောင်လောကဘက်မှာပါအောင်မြင်ခဲ့သူဖြစ်ပါတယ်စွမ်းကရှင်နေလေးမှာသူ့ကိုမိကိုနေကြတဲ့တပည့်တွေအတွက်ရောသူ့ရဲ့ရွေချက်တစ်ခုဖြစ်တဲ့တိဂိတာအစုံပါတဲ့ဘားဆိုင်ကြီးကြီးကိုဖွင့်လှစ်ဖို့ရှိကြောင်းပြောပြလာခဲ့ပါတယ်ကိုယ်တိုင်းလည်းဆိုင်မှာပင်နိုင်စံအဆိုတော်တယောက်အနေနဲ့ဖြောပြေးသွားဖို့ရှိတယ်။ဆိုင်တော့ရှိရထားတော့အကောင့်တွေဖော်ဖို့ရှိကြောင်းပြောပြလာခဲ့ပါလားရှင်။နားဆင်ပေးခဲ့ကြသူများလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီး notify လေးနဲ့ခဲ့ပေးကြပါအောင်ရှင်။